ဖြစ်ခင်ရပါသောမိတ်ဆွေများအားလုံးကိုကျွန်တော်တို့ရဲ့ຫນွေဦး Family YouTube Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးကိုလည်းမင်္ဂလာပါလို့ကျွန်တော်ဖုန်းပြထင်မှနှုတ်ခွန်းဆက်တာပါတယ်ခင်ဗျာကျွန်တော်ဆ ्याम ာကြီးခင်းနေယူဤယာယီအိုင်ဆိုတဲ့စာအုပ်လေးရဲ့ဇာသိမ်းပိုင်းကိုဒီကနေ့ဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူလိုက်ပါနားဆင်ခံစားကြည့်တော်မူကြပါဦးခင်ဗျာအခန်း38ဇာသိမ်းပိုင်းຫນွေဦးတွင်ဂူတင်ဖေဖခင်ဤလေရောဇာအိမ်လေးမှာအေးချမ်းလာသည်စဘာပင်များရိတ်သိမ့်ကြီးပြီးလေခွင်းကိုဖြတ်တန်းလာသောလေကတဖြူဖြူတိုက်ခတ်လျက်ရှိသည်ခြံဝစကားပင်ကြီးနှစ်ပင်အရိတ်ကအေးမြ၍ခြံပတ်လယ်မှာဘုံညက်နှင့်တောက်စရက်ဥမင်တွေအားလုံးသည်စိမ့်ညိုနေသည်ဂူတင်ဖေညညိုကောင်းတွင်ပံပေးခဲ့သောစကားစိမ့်ပင်လေး၏ပင်ဦးနေရာမှပင်ပြိုသည်လေးပေါက်လာ၍အပွင့်များဖြင့်တင်းမြမြမွေးနေသည်ခြေရင်းဘက်ကစပယ်မြောင်းမှစပယ်တွေကအဖူးတွေဝေးနေသည်စိမ့်သည်နန်းနက်ကပဲအပွင့်များခူး၍ဖျားတင်ခဲ့ပြီတောမြမအိမ်ဆိုတော့ဖျားကံတိတတ်မရှိအေကံကောင်းရင်မှဖျားစဉ်ထုတ်ထား၍ဖျားစဉ်မှပန်းရံများမှအေကံကိုမှု့ပြန့်နေသည်စိမ့်သည်ဖျားချောများကိုခင်းကျင်းထားသည်ဂူတင်ဖေရောက်လာမှညညိုကအိမ်လေးကိုဥပ္ပနတ်ခံပြင်တော်အိမ်လေးဆောက်လိုက်သည်ဂူတင်ဖေအတွက်အိမ်ခန်းတစ်ခုတို့ချဲ့၍အိတ်ခန်းနှင့်တွဲလျက်အိမ်သာရေချိုးကံလှုပ်ပေသည်အိမ်လေးသည်ဘင်ကိုကလေးကခြေတန်းရှည်ဖြစ်၍ဂူတင်ဖေခြေထောက်တစ်ဖက်နှင့်အစင်ပြေအောင်ညညူကပြင်ဆင်ဆောက်ပေခြင်းဖြစ်သည်သမီးဖျားရီခင်းထားတော့ဖီဖီကကလထိုင်ပေါ်မှာထိုင်ရမှာကြီးကြီးတို့လာရင်အောက်မှာထိုင်နေရမှာဂူတင်ဖေကသမီးခင်းကျင်းထားသည်ကိုကြည့်ရင်ပြောသည်ဖီဖီကမကျမ်းမာတဲ့သူပဲခြေရင်းဘက်မှာခင်းထားတာသူတို့ခွန့်လွတ်မှာပါစိမ့်ကဖြေသည်အကူကလထိုင်းစပွဲလူချင်းလားညညိုလှဲကူးအိမ်ကသွားယူပေးမယ်လေညညိုကလင့်အလိုကိုလိုက်လျောလို့သည်ကိစ္စမရှိပါဘူးအချိန်မရှိဘူးသူတို့လာကြတော့မယ်ဂိုဒင်ဖေသည်ပြောပြောဆိုဆိုဒရင်ဘတ်ပေါ်မှာထိုင်လိုက်သည်ဒရင်ဘတ်ကသိမ့်မြင့်မာဘူးဖေဖေရဲ့စိမ့်ကဧကန်းကိုပြင်ဆင်ပြီးသူ့ကိုယ်သူပြင်ဆင်ရန်အခန်းထဲဝင်သွားသည်ဗေဒာရင်ရောင်ဗျောင်းလုံးကြီးနှင့်ပွင့်ခတ်အပြာနုများပါသောအင်းကြီးကိုလဲလိုက်သည်မျက်နာကိုပေါန်တာတနေစဉ်အပြင်မှကားသံကြား၍ပြေးထွက်လာသည်ဖေဖေသူတို့လာကြပြီထင်တယ်မိသွားကြိုလိုက်မယ်စိမ့်ကရောပြောဆိုဆိုလှေကားကိုပြေးဆင်းသွားသည်ကာနစီဝင်လာ၍တစည်းကိုဥဆံမြိုင်မောင်းကမောင်ဖေးမြိုင်နှင့်ဒေါခင်တန်တာပါလာသည်နောက်တစည်းကရစ်ချက်မောင်း၍အိုင်ရန်နှင့်ကိုလာဦးပါလာသည်ညညိုကစိတ်နောက်မှဆင်းလာကကြိုသည်စိမ့်ကဒေါခင်တန်တာကိုကိုယ်တိုင်တွဲ၍အိမ်ပေါ်တက်လာသည်ကြံဧည့်သည်များကိုညညိုကဆောင်ခေါ်လာသည်ဂူတင်ဖေကဂျိုင်းတောင်နှင့်ကလထိုင်မှထ၍ကြိုသည်ထိုင်ပါထိုင်ပါမောင်တင်ဖေအစဉ်ပြေသလိုနေကြီးကြီးခွန့်လွတ်တယ်ဆေးရုံကဆင်းကလေးကကြီးကြီးတို့မောင်တင်ဖေကိုလာမကြည့်နိုင်တာခွန့်လွတ်ပါကြီးကြီးစိတ်မကောင်းလို့ဘယ်ကိုမှမသွားဘူးကိစ္စမရှိပါဘူးကြီးကြီးဂူတင်ဖေကဒရင်ဘတ်ကလထိုင်မှပြန်ထိုင်လိုက်သည်စိမ့်သည်ဒေါခင်တန်တာအားကောင်းရင်ဘက်တွင်ထိုင်နေသောသူ့အဖိုးဖွားများနှင့်မိတ်ဆက်ပေးကာနေရာပေးလိုက်သည်ဗေဒာရောင်လွှမ်းနေသောစိမ့်ကိုလှမ်းကြည့်ရင်ရစ်ချက်သည်မောင်ဖေးမြိုင်အိုင်ရန်တို့လင်မယားနှင့်အတူအခန်းတွင်သို့ဝင်လာ၍စိမ့်ကမောင်ဖေးမြိုင်တို့ကိုလည်းသူ့အဖိုးဖွားများနှင့်မိတ်ဆက်ပေးသည်လာလေရာဝမ်းသာပါတယ်အပြန်ညညိုထမင်းဆိုင်မှာထမင်းစားသွားကြပါဂူတင်ဖေးအမေကဘောဘောရွေရွေကြိုဆိုသည်စိမ့်ကရ
ရင်းနှွေးချမ်းငချောက်ဖို့လက်ဖက်တုံများဧည့်သည်တွေရှိချကဧည့်ခံသည်စာရင်စကားပြောကြပါကဲជីជីငချောက်ဖို့လေးမြည်ပါជីជីစားမှကျန်တဲ့လူတွေကစားရဲမှညညိုကဝင်ပြောလိုက်ဤជីជីသည်ငချောက်တစ်မြောင်းကိုမြည်လိုက်သည်စိမ့်ကဧည့်သည်တိုင်းကိုလက်ဖက်တုံတပကံစီဇွန့်တက်၍ငချောက်ကိုလည်းတပကံစီပေးသည်ရင်းနှွေးချမ်းငှဲ့ပေးသည်ជីជីတို့လာကြတာကမောင်တင်ဖေးဘယ်လိုနေလဲလို့သိကျင်တယ်ပြီးတော့မောင်တင်ဖေးသားကမောင်တင်ဖေးကိုလည်းကြော့ကျင်လို့ជីជីကမောင်တင်ဖေးသားဟူသောစကားလုံးကိုသုံးလိုက်တော့ကိုတင်ဖေးမျက်နှာတစ်ချက်ပြောင်းသွားသည်ကိုညညိုသတိထားလိုက်မိသည်မောင်ဖေးမြိုင်သည်ရစ်ချတ်နှင့်အထူးထုတ်ပေါ်ထားသောပစ္စည်းများကိုပထမကိုတင်ဖေးမိဘနှစ်ပါးရှိတထုတ်စီချသည်ကိုတင်ဖေးရှေ့တွင်တစ်ခုမမညိုရှေ့တွင်တစ်ခုချလိုက်သည်အားလုံးကကိုတင်ဖေးမိဘများကိုကြော့၍ရစ်ချတ်နှင့်မောင်ဖေးမြိုင်ကကိုတင်ဖေးကိုကြော့သည်ကိုတင်ဖေးကစုပေးသည့်အလှဲ့မှာအတန်တွေတုန်နေသည်သူ့စိတ်ကိုလည်းတင့်ထားပုံရသည်ជីជីကစကားဝိုင်းကိုစတင်လိုက်သည်တကယ်တော့မောင်တင်ဖေးဟာជីជីတို့မိသားစုဝင်တယောက်ပါပဲជីជីတို့မှာအခုမောင်ဖေးမြိုင်နဲ့ညီအဖွားနှစ်ယောက်ပဲရှိတယ်မြန်ရဲ့ကြံရစ်တဲ့ပစ္စည်းတွေကိုမောင်ဖေးမြိုင်ဆက်လက်ထိန်းသိမ်းရမှာမောင်တင်ဖေးအကြံဉာဏ်လိုလို့မောင်ဖေးမြိုင်ကကတော်ရင်စကားပြောဖို့လာခဲ့တာကိုတင်ဖေးသည်ជីជីစကားကိုနားထောင်ရင်ဝရန္တာဘက်ကိုမျှော်ကြည့်ကာပြောပေါဟုတခွန်းပဲဆိုသည်တာဥဥကိုပြောကျင်တာကမောင်ဖေးမြိုင်သည်ချက်ချင်းစကားကိုရှေ့မဆက်နိုင်ရင်ထဲမှာတစ်ဆို့နေသည်တရွေတွေမျိုးချလိုက်တက်ပြင်းချလိုက်နဲ့အာယူနေသည်မောင်ဖေးမြိုင်ခံစားနေရပုံကိုအိုင်ရန်တို့မိသားစုရောညညိုတို့သားမိပါခံစားမိပါသည်မောင်တင်ဖေးမျက်နှာကိုကြည့်လိုက်တော့မျက်လုံးစုံမိတ်ထားသည်မောင်ဖေးမြိုင်သည်ကြိုးစား၍စကားဆက်ပြောသည်ပထမစီးပွားရေးပါသူဖဖနှင့်အိုင်ရန်တို့လင်မယားကိုရှင်းလင်းပြောပြသောဧရာဝတီဂုံကြီးစီမံကိန်းနှင့်တမောထူထောင်မြည်အကြောင်းများကိုပြန်လည်ပြောပြသည်ပြီးတော့စိမ့်ဟာကျွန်ုပ်ရဲ့အဖေတူအမေခွဲညီမဖြစ်ပါれစိမ့်ရဲ့လုတ်ရီကန်ကြီးစွမ်းရီကိုသာတီးပြီးသားပါစိမ့်ဟာသူ့ရည်ရွယ်ချက်ကိုမိမိကိုပြောဘူးတယ်ဘယ်တော့ကမြိုင်နဲ့စိမ့်တွေ့ဘူးလို့လဲကိုတင်ဖေကမေးလိုက်သည်စိန်ကအဲဒီတာအနေနဲ့မမညူကိုမြိုင်လာရောက်တွေ့ဆုံခဲ့စဉ်ကမြိုင်ကမေး၍သူလှုပ်လို့သောအစီအစဉ်များကိုပြောပြလိုက်ကြောင်းကိုတင်ဖေကိုရှင်းပြသည်မောင်ဖေမြိုင်ကဆက်ပြောသည်စိန်လှုပ်လို့တဲ့ရန်ကုန်နဲ့မန္တလေးကားလမ်းတစ်လျှောက်ရန်နာစခန်းတွေမန္တလေးမုံရွာရန်ကုန်မော်လမြိုင်နောက်လဲလိုအပ်တဲ့နေရာတွေမှာတို့ချက်ဆောက်လုပ်သွားမှာပေါ့လေခီးတွေမှာတန်ရှင်းတဲ့အိမ်သာလဲတွားရနာနာနေနေလဲစားတော့ရတဲ့စိမ့်ရည်ရွယ်ချက်ကိုတားဖြည့်ဆည်းကြပါတယ်ကာယနာစကန်ကအိမ်သာတွေဟာသိညစ်ပတ်တာပဲပဲကုရနာစကန်တစ်ခုပဲနည်းနည်းတန့်တယ်ဘယ်လိုဖြည့်ဆည်းကြတာလဲတားကငွေရင်းထုတ်ပေးမယ်နေရာရွေးချယ်ပြီးဆောက်လုပ်ဖို့ကရစ်ချတ်တာဝန်ယူပါတယ်ရစ်ချတ်ကသူ့အဖေအန်ဂယ်လာဦးနဲ့တွေ့ပြီးဆောက်လုပ်ရေးလုပ်နေတာပါဥဥသဘောတူရင်အစိုးရကိုသာတင်ပြပါမယ်ဒီစခန်းတွေရဲ့အမည်ကလည်းစိမ့်မြညိုစခန်းသာလို့ပဲအမည်တက်မှာပါပြီးတော့မိမိရဲ့ညိုင်မာလာကုမ္ပဏီကိုစိမ့်ကိုဥစည်းစေခြင်းတယ်ဒါကဧရာဝတီဂုံကြီးနဲ့အလုံများနေတော့အချိန်မပေးနိုင်လို့ပါဥဥကလည်းသားလုပ်ငန်းတွေမှာအကြံဉာဏ်ပေးဖို့သားတို့အိမ်ကိုကြောင်းလာခဲ့ပါသားနဲ့ဦးဦးငယ်ငယ်ကနေတုန်းကလိုတခန်းတည်းအိပ်ပြီးနေပါရစေဦးဦးသာဆန္ဒရှိရင်စိမ့်တို့သားမိကိုလည်းသားခေါ်ပါရစေမောင်ဖေးမြိုင်ကစကားကိုရက်နာလိုက်သည်ကိုတင်ဖေးသည်လက်ကာလိုက်သည်ပြီးတော့သူသည်ခိတ္တငြိမ်သက်၍စကားပြောဖို့အာယူနေပုံရသည်ပြီးတော့မှတဖြည်းဖြည်းပြောပြသည်သားကလိမ်မာပါတယ်
chinga bong chinga ni, dore, ugo, pediolu nea tabi, la ochi won laro, uga, chidone can lulu, epsi mamale. Nyan yoga, yalong yu dwadi, amen do male, yen take dwadi. Tabi me, taga biore, say ha, tane, pedu amigue bade. Pay a tout hane, purale. Good in pega, Mount Pimango Mijiwe, me like thee. Mount Pimanga, don't don't ye ne, chidi. Mimi, eabo, malegin, Landangu, yeresarema, ta ye pipiha, ulu, yigabare. Good in pe, machibion, young like thee. Dumia da pago, sozis wa da pa lu, tuga balu, wumakame, dago, the cantana, muiza lapje, sacho, la gemunda dole, muiza lapje jong, ederigu, chinayara le, the chuzu, go muiza la mandadong, liu watare, mongpe miangi, mapinai, gong long lady, uuga, tu sa de kurene, dago, Uu da lu, belu, lekan yam le. Uu! Mong pim yang di, o koyen, mye yi rui, dui dui cha la di. Di lu su, ba ga, ingilan lanju lanja ga, a li lai muire, ke li gu, mimi ga, muiza la ra la. Eh, uu, yo za ma, ba ga, a pi me, ke li ke chi gong la. Mong pim yang di, She do laga. Good in pay do bo. Napune, tien, murodi. Along, lulu shasha pietwaye. Iringa, maneda robi. Tahu, and the iringurain. Nang one dega, we be gayare sura, jumba. And the tisa subioere. Good in pay yet, we look. Nang yorago, mayonye, twisty bo. Iringa, say I went shoot down ma. When yau pi shin be like thee. Good in pity. Mong pi mian gongu. Nyendaza would that be yama. Sakane gong tong like thee. Doctor Majiga. Take bang jinya shinji bibi. Twist it ji de. Dima iron. Twist it jilu. Dwijan duma. Jenoga. Mong pi miangu. Da ni ne. Chiyama la. Loga ji ma. Twida. Ye ji la. Chichem yedaga. Yejila, eh? Juno dui, the zemma mabale, Mongpi miangu, ta yin diolu, Juno chinende soye, jongla. Abjem male, the chuluriha, glidiogu, jinga mumwibi me, jinga mwire mi bate, bu anina kam, bu chip ji, yuzu lo juire dure shire sura, drit hamila. Yanke saguro, bibunga chalai baro. Mongpi mianga, Juno name Yane. Let her be muire talu, a kuma chinale, Yang gondigu, tikai bare. Dido, Yang kezagu, majoja vanero. Junogu, Yanga. Deadu gine, gigi shima, let her be me. Let her sajogu, the karma, Juno domichibu. Bema tamale, matibu. Dima iron. Sajo sarane, let her, let her. Yenega a chisura mabayen. A to the pin. This sajido a chimma bayen, eri sajodri, sulia yipa dariha, alagabe. Irendi, ye adi jong, wimbio miga ma, good in face ego, swallow the loop, said dwadi. Pansep yo yama, madigan, good la uga, wimbio di. Irenga legua, good in face eighty get on, mabiovan, eh. Iren bioraga, good in face ego, so gare the woman who babu. Mongi miha. Da yin che jong, kain long zi jin de de bo ba. Gudin pi sik ta gu, ai men na le ba re. Kun lo ba gudin pi. Gudin pi di, nyan na ji ni yue, adan ma la di. Kamiaro adan wang re gu, juno wun la gre ga, ning cha swa ne wun ge re. Juno ba ga, pe lo kun lo ke ya re su ra, ji ji ti ba re. Yin le ma le, nyan ning pi de ke sa ma, nyan e bo a pi ma bong ba wu. Ludon ba lu, nwa cha kai da, chuno bie le ba ba re.
ဒါကြောင့်ပြည်ပေါင်းကခြားလိုက်ပါလို့ပြောတာမောင်ဖေးမြိုင်နဲ့ပတ်သက်လို့အင်္ဂလန်ကခေါ်လာခဲ့ကကျွန်တော်ဒီကလေးကိုသိချင်တယ်ကြီးကြီးသိပါဒီတော့ကမြိုင်ကဘာမှဖွင့်မပြောဘူးဒါလီရန်ရောက်တော့ဒါကကျွန်တော်နဲ့တခါတည်းအိတ်ချင်တယ်ဆိုလို့အတူတူအိတ်တဲ့အခါဒါကိုအိတ်ရမဝင်ခင်ကျွန်တော်ပုံမြင်တွေပြောပြသူသိချင်တာတွေလောကရဲအဝင်ကောင်းအောင်လဲကျွန်တော်ဆုံးမပြောပြခဲ့တာ အရွယ်ရောက်တဲ့အထိပဲကျွန်တော်တားကိုယူရပြုစုတာမျိုးကျွန်တော်သမီးစိန်ကိုတင်ဖေကခဏစကားရက်၍စိန်ကိုလက်ညှိုးထိုးပြပြီးဆက်ပြောသည်မခံစားခဲ့ရပါဘူးကျွန်တော်သမီးဟာအဖေမဲ့ကြီးခဲ့ရတယ်အဲ့ဒီလိုသမီးရင်းကိုပြစ်ပြီးချစ်ခဲ့ရတဲ့မောင်ဖေမြတ်အပေါ်ကျွန်တော်သဘောထားကိုဆက်ပြောဖို့မလိုတော့ပါဘူးညင်က ဝိဇာသားဆိုတော့ကတအဘချစ်ခဲ့တဲ့အချက်နဲ့ညင်ကကျွန်တော်သားပါလို့တေဂာနီမှာရေးခဲ့တဲ့စာဖတ်ပြီးတအဘကျွန်တော်ချစ်တဲ့အချက်ဟာမပြောင်းလဲခဲ့ပါဘူးဒါလဲသဘောပေါက်ပါပြီနော်မောင်ဖေးမြိုင်ကကိုတင်ဖေးလက်ကိုဆုပ်နေရင်ခေါင်းငိမ့်ပြပြီးစိန်ကတော့မျက်ရည်တွေဝိုင်းနေသည်အင်မတန်ယူသားပြီးကျွန်တော်အဖို့သစ္စာရှိစွာနဲ့ချစ်ပြီးကျွန်တော်ပြစ်သွားပေမဲ့ ဒီသမီးလေးကိုအောင်မြင်အောင်မွေးလာတဲ့ကျွန်တော်ဇနီးညညို့ကိုကျွန်တော်ပြစ်ပြီးညင်တို့သားမိကိုချစ်ခဲ့ရတာပါညညို့ကညက်ရည်တုပ်၍နေရင်းမှစကားဝင်ပြောသည်ညညို့ရင်ထဲမှာတော့မမရဲ့ကျေးဇူးတရားကိုမမေ့ပါဘူးတန်အိုးသုံးလုံးကနေစိတ်ညညို့စားတော့ဆိုင်ဖြစ်လာတာဟာမမကျေးဇူးတရားတွေပါညညို့တို့မှာကလက်ပေါ်ကနှစ်ဖက်ပဲရှိပါတယ် အလုံးငြိမ်သက်နေသည်ကိုတင်ဖေကတော့ရင်ထဲမှာရှိသမျှဆက်ပြောပြသည်။တားကအခုလိုအဖေရင်တယောက်အဖြစ်အတိမှတ်ပြုပြီးလာကြတော့လို့ကျွန်တော်ဝမ်းသာပါတယ်။တားနဲ့ကြီးကြီးတို့အုပ်စုကိုကျွန်တော်တန်လျာကိုတော့ဖွင့်ပြောခြင်းတယ်။ပြောပါပြောပါ။ကြီးကြီးကဝန်ထောက်၏။ညီဟာကျွန်တော့ကိုချစ်ပေမဲ့သူစီးစိမ်ဥစ္စာကို ပူချစ်တယ်။သူ့ကျမ်းမာရေးကြောင့်အသက်သိမ့်မရှိဘူးဆိုတာသူသိတယ်။ကျွန်တော်ကိုတရားဝင်ကြီးညာလက်ထက်ရင်သူသေးရင်သူ့ပစ္စည်းတွေကျွန်တော်သာပိုင်တယ်ဆိုတာသူသိတယ်။ဗုဒ္ဓဘာသာဓမ္မတတ်မှာမယားသေးလင်ပိုင်တယ်သူမရှိတဲ့နောက်ကျွန်တော်ဇနီးသားသမီးတွေသူ့ပစ္စည်းတွေဆက်ခံမှာသူစိုးတယ်ဒီတော့သူ့ယင်ကဖြစ်တဲ့သားမောင်ဖေးမြိုင်တယောက်ထဲပိုင်ဆိုင်စေလိုတဲ့သဘောရှိလို့တားကို ဝိဇာသားဆိုပြီးသူ့ကိုယ်သူအပျိုကြီးဇက်ထုတ်ခင်းခဲ့တာလို့ကျွန်တော်ယူဆတယ်။အိုင်ရန်ရောကြီးကြီးပါမြန်ဤလက်ထက်ရေးအပေါ်ထားရှိသောသဘောထားကိုသိရှိပြီးဖြစ်၍ကိုတင်ဖေးထင်မြင်ချက်ကိုမချေပလို့တော့ပါ။ဒီတော့သားကိုဥဥပြောကျင်တာကမြိုင်မပေးကျင်တဲ့စီးစိမ်ဥစ္စာကိုဥဥလက်ဖျားနဲ့မတို့ပြရစေနဲ့။ဘာမှ ဆက်ခံလူစိတ်မရှိပါဘူး။ဒါအချိန်မီစီးပွားရေးနဲ့ပတ်သက်ပြီးတိုင်ပင်ခြင်းရင်လှဲကူကိုလာခဲ့ပါ။ဥဥကူညီဖို့အသင့်ပဲ။စိတ်နဲ့ပတ်သက်လို့လဲစိတ်လုပ်ငန်းတွေကိုငွေရင်းမတည်ပြီးရိချတ်ကဆောက်လုပ်ရေးနဲ့ကူညီတာလောက်ပဲလက်ခံပြရစေ။အခုစိတ်မြညူစားတော့ဆိုင်လို့ပဲအလုတ်ကအောင်မြင်လာရင်ဒါရဲ့ငွေရင်းကိုစိတ်ပြန်ဆက်ခွင့်ပြုပါ။ကြီးကြီးကမောင်ဖေးမြန်ကို ညက်ရိပ်ပြလိုက်ပြီးမောင်တင်ဖေးစီမံတာကောင်းပါတယ်ဟုပြောလိုက်သည်။မြိုင်မာလာကုမ္ပဏီကိုတော့စိမ့်ကိုမပေးပါနဲ့မတန့်တဲ့ကုမ္ပဏီကိုစိမ့်ကိုလက်မခံစေခြင်းဘူး။ကိုတင်ဖေးကဆက်ပြောလိုက်၏။ဒီလိုရှိပါတယ်မောင်တင်ဖေးမြိုင်မာလာကုမ္ပဏီဟာကြီးကြီးညီမလက်ထက်ကလေးကတန်ရှင်းစွာတည်ထောင်ပြီးဂုံသွေးခဲ့တဲ့နာမည်ကောင်းရခဲ့တဲ့ကုမ္ပဏီပါ။ညက်ရဲ့ နိုင်ငံခြားဆက်ဆံရေးနဲ့ဘာမှမဆိုင်ပါဘူးအခုချက်ချင်းလက်မခံလဲတဖြည်းဖြည်းအချင်းယူပြီးစဉ်းစားပါဒေါခင်တန်တာကဝင်ရောက်ပြောလာသည်တကူပဲသားကိုဥဥပြောကျင်တယ်ကိုတင်ဖေကဆက်ပြောသည်မောင်ဖေးမြိုင်သည်ပြည်လည်လာသောအချိန်တွေအရောက်သူ့မျက်နှာလေးကြည်လင်လာသည်ပြောပါဥဥပြားကြီးဟာဆေးအဖြစ်
Mepi babu. Dabi me. Taka taka. Piahi miabi. Tire lu. Chabula. Tire deli. Tilobe. Piahi ainegu. Lu ne yendo. Belo ma. Yome yabe. Pimabe. Yelo ma. Matu apegu. Kamago mabe pipi. Siwai mabe pipi. Puruzen leo. Lo yama. Piahiu. Tene doesn't tau de. Name you were Kaumare. With the ma loba paugi, Jayi ain't there kung sing and all. Nyanga, Namuna jabba babi. Gay, Sagashi labi. Nyanu, either we sang Kodwabi, Timinjui baro. Along me, Yenema, Po Bagua jabi. Talking than I yaw, Iron doba, Golden Fame, Miva Miago, Godoy, no said jabi. Singa, Alarunga lo. Talking than I go, but a mazon, got a tea like booty. I ran do ga, couldn't pay go be ya be young, don't buy yen, jan yet thee. Gare go, talking than I young ma. The me? Papa yen ale, we like da. Who, shoo yen, you like thee. The gas say mainly, who the garbin na ma? Say, could be like me. Dibanga, chow dwara don't ma, we look, mimi ga. Only Belinda Tetara. Singa, your sozo, Sagazin Wimya Kunese. Sing, who do call the name do Richard Yau Ladi? Ballet Richard Lujirigu, Pimyanga, Bissiri Negrore. Singu, Richard Ga, DBC Amadea, Bibiazi. Ballet Singa, Mema, Griba Buligu Punga, Sing Letter, Richard Ga. ထဲ့လိုက်သည်ဆွေကျိုးလေးပါလားစိန်လောကတိလေးကအသေးပုံဘာဖြစ်လို့ပြီးတာလဲအော်စိန်နဲ့ရစ်ချတ်အလူလက်တွဲအလုံးလုံးမဲ့အထိတ်မှတ်ပေါ့ဖီမြန်ကစိန်တို့ဖေးဖေးတဘောကိုတိလို့ရစ်ချတ်ကိုပြောတယ်ငါကစိန်ကိုအဖိုးတန်လက်ဆောင်ပေးရင်ဥဥကလက်မခံရဘူးလို့ပြောခြင်းပြောမှားတဲ့အဲ့ဒီတော့ရစ်ချတ်က ငါပေးခြင်းတယ်ဒါပေမဲ့ငါကဆရာဝန်သားမွဲတယ်ဆွေကြိုတကုံးမဲ့ပေးနိုင်တယ်ဆိုတော့ဖီမြိုင်ကစိန်လောကတီလီထည့်ပေးတာလက်ခံပါစိန်ရဲ့စိန်တို့ဖီဖီရှိမပေးရဘူးတော့ကြာဂျိန်းတောင်းနဲ့လက်ရိုက်နေအောင်မယ်ဒီနေ့ဟာမင်္ဂလာရှိတဲ့နေ့ပါရစ်ချတ်ပြန်သူ့ဖီဖီနဲ့ဖီမြိုင်အဆင်ပြေသွားတာဘယ်လိုဝမ်းသာမှမသိဘူးရစ်ချတ်ဒီစိန်လက်ထဲဂရီဘာဘူးလေးထည့်လိုက်၍ ကားစီသွားတော်မီအလုံးနေဦးရစ်ချတ်စိန်ကပြောလိုက်သည်စိန်မျက်နှာကိုစိုးရိမ်စိတ်နှင့်ရစ်ချတ်ကကြည့်နေသည်ဒီလက်ဆောင်ကိုလက်ခံတာတော့မိမိကိုဖွင့်ပြောရမယ်မိမိကိုဘာပဲဖြစ်ဖြစ်အတိပေးမယ်လို့ဂရိပေးထားတယ်ရပါတယ်ဒါသာမန်လက်ဆောင်မဟုတ်ပါဘူးရစ်ချတ်နှလုံးသားရဲ့ကိုစားပြုတဲ့လက်ဆောင်လို့ထည့်ပြောရင်စိန်မိမိသဘောပေါက်မှာ ကိုသွားမယ်ရစ်ချတ်ထွက်သွားမှစိန်ကခုလာသောပန်းများကိုဒေါခင်တန်တာနဲ့အိုင်ရင်ကိုခွဲဝေပေးလိုက်သည်အိုင်ရင်တို့ကနဲ့မမျှညိုလိုက်လိမ့်မယ်သမီးကြီးကြီးတို့ကနဲ့လိုက်ပါစိန်သည်ကားပေါ်တည့်ရင်ရစ်ချတ်လက်ဆောင်ကိုမောင်းဖေးမြန်ကိုပြလိုက်သည်ဝန်တာရစိန်ဒုမောင်နှမမဝေးရတော့ဘူးပေါ့ကြီးကြီးကတော့ မောင်ဖေးမြန်စကားကိုဘယ်လိုနားလည်မည်မသိပါစိန်မြညိုစားတော့ဆိုင်ဘက်သို့ဥဒီထွက်သွားသောကားနှစ်စီးကိုငေးကြည့်နေသူကကိုတင်ဖေသူအပမှအဖေကလာရက်သည်ဒီနေ့တော့မင်္ဂလာရှိတဲ့နေ့ပဲအားလုံးအဆင်ပြေသွားလို့အဖေဝမ်းလာတယ်ဒီလိုပဲဖြစ်ရမယ်မင်္ဂလာရှိတဲ့နေ့ကိုတင်ဖေကတီတိုးရေရွတ်လိုက်သည် တနေ့တော့အခါကမင်္ဂလာရှိသောနန်းတော်လိုခန်းသည့်မာလာမြိုင်အင်ကြီးမှာမင်္ဂလာတရားပြောက်ဆုံးခဲ့သည်ယခုသူဤလေဆက်နာကပြင်တောင်းအင်လေးမှာမင်္ဂလာနှင့်ပြည့်စုံသောနေ့ဖြစ်အောင်သူမနေ့စိတ်ထင်းရသည်တကယ်တော့အဖေမောင်ဖီမြိုင်ကကျွန်တော်ကိုမိဘလိုရိုးရိုးသေးသေးရင်ကြီးကြီးလာရောက်ကြတော်ရင်ပြောလို့သာကျွန်တော်စကားကိုရွေးပြီးတားဆိတ်ချမ်းသာအောင်ပြောလိုက်ရတာဒီမိမကအင်္ဂလာမှာနေခြင်းတဲ့သူနဲ့န
ကျွန်တော်တို့ဟုတ်ချင်မှာဟုတ်မှာဟိုးမင်းမြခုံးထူထူကြီးမျိုးမောင်ဖေးမြိုင်မှာပါလာတာကမင်းသားဖြစ်ကြောင်းထင်ရှားနေပါပြီကွာကိစ္စမရှိပါဘူးကျွန်တော်ပြောခဲ့ပါမကောကျွန်တော်အချက်ကတအားပေါ်မပြောင်းလဲခဲ့ပါဘူးကလေးမှာဘာအပြစ်မှမရှိဘူးကျွန်တော်ထင်တယ်ဒီကနေ့မှကျွန်တော်သားလို့ညီပြောခဲ့တာအကြောင်းရှိတယ်စိတ်နဲ့မောင်ဖေးမြိုင် မောင်နမတဝန်းခွဲတော်မှန်းသိရင်ယူပြကြမှာမဟုတ်ဘူးလေသူကမောင်ဖေးမြိုင်စင်းကိုမယူစေခြင်းဘူးသူပစ္စည်းကိုစင်းလို့မိသားစုကျွန်တော်ထံကတဆင်ရောမောင်ဖေးမြိုင်ထံကတဆင်ရောမခံစားစေချင်တာမြိုင်ဆန္ဒပဲအဖေမြိုင်ရဲ့ခြေလန်းအကွက်ဆင်ပုံတွေကိုအဖေမသိပါဘူးကျွန်တော်တောင်ပေါင်တစ်ဖက်ပြက်လို့နှုတ်မဝင်သူ့ကျွန်ဆက်ဖြစ်အောင်မှာဒါအပေါ်တော့ ကျွန်တော်တန်ရုံးစင်မပြတ်ပါဘူးဒါကြောင့်အရင်သွေးစစ်ကြည့်မယ်ဆိုတာကိုကျွန်တော်ညှင်းလိုက်တာသွေးစစ်လို့များသွေးချင်းမတူလို့ကျွန်တော်သားမဟုတ်ဘူးဆိုရင်သားစိတ်ထဲကြမှာစိုးတယ်ကိုစကားတစ်ခွန်းနဲ့လူတယောက်စိတ်ချမ်းသာစွာဘဝမှာနေတော့ရတယ်ဆိုရင်ပဲကုသိုလ်ကြည့်လာပါပြီကွာအဖေကပြောရွေ့အိမ်ထဲသို့ဝင်သွားသည်တဖြူဖြူတိုက်ခတ်လာသောຫນွေဦးလေသည် စကားစိမ်ပန်းရနံများကိုကိုတင်ဖေရှိရာတည်ယူလာသည်တင်းမြမြနှင့်ရင်အေးစီသောရနံမြိုင်နှင့်ကိုတင်းရနံကိုပြန်လဲသတိရသည်မူဤမိမောစီလောက်အောင်ရမက်ဆန္ဒကိုနှုတ်ဆွစေနိုင်သည့်ရနံဤရနံဤဆွဲဆောင်မှုဖြင့်သူသည်ရမက်ဤသားကောင်ဖြစ်ခဲ့ရသည်သူလိုပဲမြိုင်ဤရမက်ပလင်တွင်စရေခံရသောသားကောင်များမြိုင် ဝါမျိုးစားတော့ခဲ့တော့တားကောင်များကအစိတ်မကင်းလေတော့မြိုင်အစိတ်ရပြီမြိုင်ကိုမောင်ဘယ်လိုလှုပ်ယုံရမှာလဲသူသည်တန်တရာဖြင့်တီတိုးညင်းညူမိသည်သူတန်တရာကိုတော့အသက်ထက်ဆုံးမျိုးသိပ်သွားမည်ဖြစ်ပါသည်ရှင်လန်းချမ်းမြေပါစေခင်းနှင်းယူဟုတ်ကဲ့ပါခင်ဗျာဆရာမကြီးခင်းနှင်းယူဤရာကြီးအိုင်းဆိုတဲ့စာအုပ်ကလေးကို ဖက်ပြပေးခဲ့တာဒီမှာပဲအဆုံးသက်ခဲ့ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီစာအုပ်ကိုဖက်ပြခဲ့တဲ့အခါမှာကျွန်တော်ဤစာဖတ်စွမ်းရည်အားနည်းမှုကြောင့်ဤဝိတ္ထုဤအနှစ်သာရကိုပြပြစေခဲ့ရတယ်ဆိုရင်ဆရာမကြီးခင်းနှင်းယူနဲ့တကွာမိသားစုဆွေမျိုးများအားလုံးကိုနားလည်ခွင့်လွှတ်ပေးပါရန်အနုအညွတ်မေတ္တာရက်ခံတောင်းပန်အပ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ နွေဦးဖက်မလီယူကျူချန်နယ်လေးကိုလာရောက်ဝင်ရံပေးသူညီကိုမတော်များအနေနဲ့ကျွန်တော်ကိုဖက်ပြစေခြင်းသောစာအုပ်များရှိရင်လဲကွန်မန့်မှာရေးသွားနိုင်ပါတယ်ခင်ဗျာကျွန်တော်ကြိုးစားပြီးဖက်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အားလုံးနောက်ထပ် Audio Book တွေမှာပြန်လဲဆုံတွေ့ကြအောင်ခင်ဗျာကျွန်တော်တို့ရဲ့နွေဦးဖက်မလီယူကျူ Channel လေးကိုလည်း Like နဲ့ Subscribe လုပ်သွားပေးဖို့ တောင်းဆိုပါရစေခင်ဗျာ channel လေးကိုလည်းနေ့စဉ်ပုံမှန်လေးဝင်ရောက်ပေးကြဖို့မေတ္တာရက်ခံပါရစေခင်ဗျာအားလုံးကိုကျမ်းမှာစိတ်ချမ်းသာရှိနိုင်ကြပါစေဘေးကင်းလုံခြုံနေစေဖို့ကိုလည်းနေ့စဉ်နဲ့အမျှကျွန်တော်ဆုတောင်းမေတ္တာများပို့သလဲပါခင်ဗျာအားလုံးဘေးကင်းကျမ်းမှာကြပါစေကျွန်တော်ဖုန်းမြတ်တင်ပါခင်ဗျာ